တ်ပြီးတဲ့အပေါ်အပူကိုဒါမဲ့မိလာခိုင်းလေးကနေတတိယနေ့အပြင်ချိုးတင်မှာယူပြီးတော့အရေးအတွင်းနဲ့ဟက်ဖုန်းနဲ့ statistics ကိုအရယူလိုက်ပါ Oppo camera phone